ဒီနေ့ကျွန်တော်တို့ကလေ့လာခဲ့ရတဲ့ပုံစံတော့တူတူပဲကျမတို့လေ့လာခဲ့ရတဲ့ပုံစံတော့တူတူပဲအခုလက်ရှိဖြစ်နေရတဲ့မဆိုင်တော့ဒီကျွန်တော်ကဖြစ်ခဲ့တာနဲ့ဆိုင်သွားပြီပေါ့နော်မနေ့တုန်းကမနေ့တုန်းကဥမာဖြစ်ပြီးခဲ့တဲ့အပတ်ကပြီးခဲ့တဲ့နှစ်ကလွန်ခဲ့တဲ့နှစ်က အခုသင်ခန်းစာလေးရမှာလေ့လာမယ့်ပက်တာနေကတော့ဘာလဲဆိုလို့ရှိရင်သဲဝယ်နဲ့ပတ်သက်တဲ့ပက်တာနေဖြစ်ပါတယ်ဆိုတော့ကျွန်မပထမဆုံးအနေနဲ့ပက်တာနေကိုရှင်းပြပေးပါမယ်သဲဝယ်နဲ့စမယ်နောက်ကတော့နောင်းနေလိုက်မယ်ဒါပေမဲ့ s လေးပါမယ်သူကကြတော့ကျွန်မတို့ဒီသဲဝယ်ဆိုတော့ကျွန်မတို့ဒီ there was the pose and on in the scene ဒါပေမဲ့ကျမတို့ကဒီဝယ်လေးတပတ်သက်ပြီးပြောမှာဖြစ်ပါတယ်ဆိုတော့တူတူပဲကျမတို့လေ့လာခဲ့ရတဲ့ပုံစံတော့တူတူပဲအခုလက်ရှိဖြစ်နေရတဲ့မဆိုင်တော့ဒီကျွန်တော်ကဖြစ်ခဲ့တာနဲ့ဆိုင်သွားပြီပေါ့နော်မနေ့တုန်းကမနေ့တုန်းကဥမာဖြစ်ပြီးခဲ့တဲ့အပတ်ကပြီးခဲ့တဲ့နှစ်ကလွန်ခဲ့တဲ့နှစ်ကလွန်ခဲ့တဲ့သုံးနှစ်ကလွန်ခဲ့တဲ့ဆယ်နှစ်လွန်ခဲ့တဲ့ငါးနှစ်အစရှိ
account ရှိနေခဲ့တယ်ဆိုတဲ့သဘောမျိုး။ကျောင်းလေးရဲ့တကောင်နဲ့ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က was နဲ့သုံးလိုက်တယ်ဒီသဘောမျိုးဖြစ်တယ်။ဒီမှာကျတော့ကျွန်တော်တို့ကအများနဲ့ပတ်သက်ပြီးသုံးမှာဖြစ်တဲ့အတွက်ကြောင့်ဝင်နဲ့ပတ်သက်ပြီးတော့သုံးမှာဖြစ်တယ်။ဒါလေးကိုသိထားဖို့လိုအပ်ပါတယ်။ဆိုတော့ there were နဲ့ပတ်သက်ပြီးတော့လေ့လာမှာဖြစ်ပါတယ်။ဆိုတော့ကျွန်မပို့ပြီးတော့နားလည်သဘောပေါက်အောင်ဒီအောက်က example လေးနဲ့ရှင်းပြပေးပါမယ်။ကျွန်မဒီအောက်ကပုံလေးကိုအရင်ကြည့်စီခြင်းနဲ့အခုကျွန်မတို့စကားပြောနေတာညာဘက်ဖြစ်တယ်ပေါ့နော်။ဒီလိုမျိုးလေးပဲကျွန်မတို့တွေးကြည့်မယ်။အခုကျွန်မရှင်းပြနေတာညာဘက်ဖြစ်ပါတယ်။အခုကျွန်မအကြောင်းသားကိုပြောပြမှာပေါ့နော်။အခုကျွန်မပြောပြနေတာကညာဘက်အချိန်မှာကျွန်မအခုပြောနေတာပေါ့နော်။ဆိုတော့မနက်ဆိုတာကပြီးသွားခဲ့ပြီဖြစ်တယ်။ Okay ဒါလေးကိုနားလည်သဘောပေါက်ထားဖို့လိုအပ်ပါတယ်။အခုကျွန်မပြောနေတာညာဖြစ်တယ်ဆိုတော့မနက်ဆိုတာပြီးသွားခဲ့ပြီ။ပြီးတော့ကျမတို့အများကြီးနဲ့ပတ်သက်ပြီးတော့ပြောမှဖြစ်တဲ့ကြောင့်ဝယ်နဲ့ပတ်သက်ပြီးသုံးမယ်။ Okay ဆိုတော့ကျမတို့ဒီမှာဆိုရင်ပုံလေးအရင်ကြည့်မယ်ဆိုရင်ဒီမှာတွေ့နေရတဲ့ကြောင်လေးတွေဖြစ်တယ်။ဆိုတော့ hey ကြောင်လေးတွေ Okay ဒီမှာလည်းဘာထက်တွေ့နေလဲ။စာအုပ်လေးတွေဖြစ်နေရယ် Okay မှန်တယ်နော်စာအုပ်လေးဖြစ်နေရယ်ဆိုတော့ yeah စာအုပ်လေးတွေဆိုတော့ဒီမှာကဘာထက်တွေ့နေလဲ။ဆိုတော့လွယ်အိတ်လေးတွေ Okay ဆိုတော့ဒီသုံးခုနဲ့ပတ်သက်ပြီးတော့ကျမတို့ဒီ example လေးရှင်းပြပေးမှာဖြစ်ပါတယ်။ဆိုတော့ပထမဆုံးတစ်ခုကျမတို့ဘာပြောမလဲဆိုရင် there were cats on the table ဖြစ်ပါတယ်ဆိုတော့အတိတ်ကသဲဝယ်ရှိနေခဲ့တယ်အဲ့ဒီမှာတွေ့ရှိနေခဲ့တယ်ဘာတွေလဲဆိုလို့ရှိရင် cats ဖြစ်တယ်ကြောင်တွေ့ရှိနေခဲ့တယ်ဘယ်မှာရှိနေခဲ့ရလဲ on the table ဆိုတော့စပွဲပေါ်မှာရှိနေခဲ့တာဖြစ်တယ်ဆိုတော့အတိတ်က there were cats on the table ကျမတို့ဝယ်နဲ့သုံးထားတဲ့အတွက်ကြောင့်ဒီနေရာမှာ s ထည့်ရမယ် cats ဆိုတော့ကြောင်ဒီကြောင်တွေဆိုတဲ့ဘောမျိုးကြောင်များပေါ့အဲ့လိုဘောမျိုးဖြစ်တဲ့တော့ကြောင် STR ဖြစ်တယ်တကောင်ထပ်ပို့သွားပြီဆိုတော့ဒီလိုမျိုးလေးပြောတာဖြစ်တယ်ဆိုတော့ဘယ်လိုဖြစ်သွားမလဲဆိုရင် there were cats on the table အတိတ်ပဲကတော့ကြောင်တွေရှိခဲ့တယ်စပွဲပေါ်မှာဒီဘောမျိုးဖြစ်တယ်ရှိခဲ့တယ်ဒါပေမဲ့ကြောင်ကတွေဖြစ်နေတယ်အဲ့တော့ there were cats on the table စပွဲပေါ်မှာကြောင်တွေရှိနေခဲ့တယ်ဆိုတဲ့အတိတ်ပဲဖြစ်တယ်ဆိုတော့ there were cats on the table ကြောင်တွေရှိနေခဲ့တယ်စပွဲပေါ်မှာဒီအတိတ်ပဲလေးဖြစ်ပါတယ်So that's why ကျွန်တော်နောက်တစ်ခုချက်ပြီးတော့ကြည့်မယ်ဆိုရင်လေ there were နဲ့စတယ် books in the box ဖြစ်ပါတယ်ဆိုတော့အတိတ်က there were တွေ့ရှိနေခဲ့တယ်ပေါ့ဘာတွေလဲဆိုရင် books in the box ဆိုတော့စာအုပ်တွေ့ရှိနေခဲ့တယ် in the box ဘူးထဲမှာဖြစ်ပါတယ်အတိတ်ကတော့စာအုပ်တွေ့ရှိနေခဲ့တယ်ဘူးထဲမှာပြောချင်တာကတော့ဘူးထဲမှာစာအုပ်တွေ့ရှိနေခဲ့တယ်ဆိုတဲ့သဘောမျိုးလေးပြောချင်တာဖြစ်ပါတယ်စာအုပ်တွေ့ရှိနေခဲ့တယ်ဆိုတော့ there were နဲ့ပတ်သက်ပြီးပြောမယ်ဆိုတော့ဘယ်လိုပြသွားလဲဆိုရင် there were books in the box ဖြစ်ပါတယ်ဆိုနောက်တစ်ခုချက်ပြီးတော့ပြောပြမယ်ဆိုရင် there were နဲ့စတဲ့ bags in the room ဖြစ်ပါတယ်ဆိုတော့ there were တွေ့ရှိနေခဲ့တယ် bags ဘာတွေလဲဆိုလို့ရှိရင်လွယ်အိတ်တွေရှိနေခဲ့တယ် in the room အခန်းထဲမှာဆိုအခန်းထဲမှာလွယ်အိတ်တွေရှိနေခဲ့တယ်ဆိုတဲ့ပုံမျိုးလေးဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ there were bags in the room ဆိုကျွန်တော်ပြောလိုက်ပါတယ် there were bags okay အတိတ်ကတော့စောက်တူအောင်ဖြစ်တယ်လွယ်အိတ်တွေရှိနေခဲ့တယ်ဘယ်မှာလဲ in the room အခန်းထဲမှာဖြစ်တယ်ဆိုတော့ there were bags in the room ဖြစ်ပါတယ် okay ဆိုတော့ကျွန်တော်အခုပြောပြနေရသည့်ညအချိန်အခါဖြစ်တယ်ဆိုတော့မနက်တုန်းကဖြစ်ခဲ့တဲ့ဟာတွေဆိုတော့အတိတ်ဖြစ်သွားပြီဆိုတော့ကျွန်တော်တို့ကဝယ်နဲ့သုံးလိုက်တယ်ပြီးတော့အများနောက်ကလိုက်ရမယ်ဝယ်ဖြစ်တဲ့အတွက်ကြောင့်ဒီသဘောမျိုးလေးဖြစ်တယ်ပေါ့နော်ဆိုတော့ဥပမာပြကျွန်တော်ပြပြသလိုပေါ့ဥပမာပြ
မနေ့တုန်းကဥပမာပြအလုပ်လုပ်ရတယ်အလုပ်ကိစ္စနဲ့ပတ်သက်ပြီးတော့မနေ့တုန်းကအခန်းထဲမှာဘာရှိနေကြလဲဆိုမနေ့တုန်းကတော့အခန်းထဲမှာလွဲအိတ်တွေတော့တွေ့တာပဲစာရှိသဖြင့်ကျွန်တော်တို့ဒီလိုမျိုးလေးပြောချင်တာပေါ့နော်မနေ့တုန်းကတော့အခန်းထဲမှာဥပမာပြကောင်းလေးတွေတော့တွေ့လိုက်တယ် something like that ကျွန်တော်တို့ဒီအလုပ်ကိစ္စနဲ့ပတ်သက်ပြီးဖြစ်ပါစေတကယ်တည်းတရားအောင်နဲ့စကားပြောသည်ဖြစ်ပါစေဒီလိုစကားလေးတွေပြောရလေဆိုတော့ဒီလိုမျိုးလေးပြောရခါစားလို့ရှိရင်ဒီ pattern လေးကအရန်သုံးဝင်ပါတယ်ဆိုတော့အဲ့ဒီအတွက်ကြောင့်တေချာလေးလေးလာထားပါလို့အချင်းပြုခြင်းနဲ့ဆိုတော့အားလုံးအတွက်အထောက်အကူပြောအောင်ကျွန်မထပ်ပြီးတော့ပြောပြပေးပါမယ် There were cats on the table. There were books in the box. There were bags in the room. ဖြစ်ပါတယ်။